အားလုံးပဲမင်္ဂလာပါ Best Car ရဲ့တင်ညာရေး channel ကနေတူဆိုပါရယ်ဒီချဲကတော့ Best Car ရဲ့ Graces စနစ်တဲ့ဘာသာရအားလုံးကိုတင်ညာပေးသွားမယ်ဒီချဲတော်ဝင်ခိုင်ဖြစ်ပါတယ်ဒီနေ့သားတို့သမီးတို့ကိုဒီချဲတင်ညာပေးမယ်ဘာသာရလေးကတော့တင်ရှာဘာသာရလေးပဲဖြစ်ပါတယ်ရှေ့ဒီနေ့တင်ရှာအတွဲတဲ့အခန်းသုံးရဲ့ခေါင်းစဉ်အောက်မှာရှိနေတဲ့အပိုင်းကိန်းနဲ့တရမကိန်းများမှာကြံကြည့်နေတဲ့မေကိုခေါင်းစဉ်လေးကိုရှယ်ကပြောပြပေးသွားမယ်။ဒီဗီဒီယိုဖိုင်နဲမှာပဲတအားတို့တမီတို့သုံးဆောင်ရမယ့်လေ့ကျင့်ခန်းလေးတွေကိုဒီရှယ်ကအဖြေလေးနဲ့တွဲပြီးတော့ရှင်းပြပေးသွားမယ်။နားမလည်တဲ့မေကိုလေးတွေရှိမယ်ဆိုရင်တော့ဒီရှယ်ကို Viber ကနေပြီးတော့လာရောက်မေးမြန်းနိုင်ပါတယ်။ဒီနေ့ဒီရှယ်တို့ကဆက်မနာ28ကနေ33အတွင်းမှာပါရှိနေတဲ့အကြောင်းအရာလေးတွေကိုပြောပြပေးမယ်။ကဲကျောင်းအခန်းတုံးအပိုင်းကိန်းနဲ့တရမကိန်းများပထမဆုံးအချက်တော့အပိုင်းကိန်းဆိုင်ရာဏ္ဍန်လေးတွေနဲ့ပြောမယ်ဆိုရင်အပိုင်းကိန်းဆိုင်ရာဂုံတတိတွေကိုအသုံးပြုပြီးတော့အပိုင်းကိန်းတွေပါဝင်တဲ့ကိန်းနှန်းတွေဖြည့်ချင်းချင်းနဲ့တရမကိန်းတွေရဲ့လုံထုံးတွေကိုအသုံးပြုပြီးတော့ပုံစံတွေဖြည့်ချင်းကြီးကိုအချက်တော့ဒီအခန်းသုံးသင်ခန်းစာမှာလေ့လာလို့ရမယ်။ကဲအပိုင်းကိန်းလေးတွေကိုပြောလိုက်တာနဲ့အချက်တော့အပိုင်းကိန်းပုံစံပထမဆုံးတစ်ချက်ကြည့်ကြအောင်နော်။ချက်တော့ဒီဖတ်တဲ့အခါမှာချက်တော့အောက်ကကိန်းလေးကိုအရင်ဖတ်ပေးရတယ်။၃ပုံပုံရင်၂ပုံဟုတ်လားဒါလေးကိုရှယ်တို့ကဘယ်လိုဖတ်မှာလဲဆိုရင်3ပုံ2ပုံလို့ဖတ်မယ်3ပုံ2ပုံအဲ့ဒီမှာဒီရှယ်တို့ကအောက်ကကိန်းလေးကိုရှယ်တို့ကဘာလို့ခေါ်မှာလဲဆိုရင်ပိုင်းခြေလို့ခေါ်မယ်အပေါ်ကကိန်းလေးကိုရှယ်တို့ကကြတော့ပိုင်းဝေလို့ခေါ်မယ်အပေါ်ကကိန်းလေးကိုပိုင်းဝေလို့ခေါ်မယ်အောက်ကကိန်းလေးကိုကြတော့ဒီရှယ်တို့ကပိုင်းခြေလို့ခေါ်မယ်အပေါ်ကကိန်းဒီပိုင်းဝေအောက်ကကိန်းဒီပိုင်းခြေဒါလေးကိုဒီရှယ်တို့ကဖတ်မယ်ဆိုရင်3ပုံ2ပုံ3ပုံ2ပုံလို့ဖတ်မယ်ပိုင်းခြေကကိန်းလေးကိုဒီချေတို့ကပိုင်းခြေကကိန်းလေးကိုအရင်ပြောပေးရမယ်ကဲကြည့်မယ်အပိုင်းကိန်းများပါဝင်သောကိန်းနှံများရှင်းချင်ကျွန်အချင်းဆုံးပုံစံအပိုင်းကိန်းအပိုင်းကိန်းတစ်ခုရဲ့ရှယ်ဆောနာပြောလိုက်တဲ့ပိုင်းဝေအပေါ်ကကိန်းလေးဒီပိုင်းဝေအောက်ကကိန်းလေးကပိုင်းခြေပိုင်းဝေနဲ့ပိုင်းခြေကိုတဲ့တို့ရဲ့အကြီးဆုံးဘုံစာခွဲကိန်းနဲ့စာချင်းနဲ့စာချင်းဖြစ်ရရှိတော်ကိန်းဒီမူလာကိန်းရဲ့အချင်းဆုံးပုံစံဖြစ်သည်တို့ရဲ့အကြီးဆုံးဘုံစာခွဲကိန်းဟုတ်လားချုပ်ပါလေဘုံတူတယ်ကိန်းလေးအဲ့ဆိုချေတို့ကဆိုလိုချင်တာချေတို့3ပုံကဲချုပ်3ပိုင်း6ပိုင်း3ပိုင်း6ပိုင်းဆိုတဲ့ကိန်းလေးကိုဒီချေကအရှင်းဆုံးပုံစံပြမယ်ဆိုသူတို့နှစ်ခုရဲ့ဒီကိန်းနှလုံးရဲ့အကြီးဆုံးဘုံစာခွဲကိန်းလေးနဲ့ရှားစားပြရမယ်ဘုံပါတယ်ကိန်းလေးအဲ့ဆိုချေကဒီမှာ3လေးကို3နဲ့စားလို့ပြတ်တယ်6လေးကိုဘာနဲ့စားလို့ပြတ်လဲချေတို့3နဲ့စားလို့ပြတ်တယ်တူရာကိန်းလေးပေါ့3နဲ့6 3နဲ့3တပိုင်းနပိုင်းဒီရှယ်တို့ကဘယ်လိုရေးလို့ရလဲပိုင်းခြေကတစ်ကိုရှယ်တို့ဖြောက်ရေးမယ်ဆိုရင်နေ့ဒါလိုမျိုးကိန်းပြပုံစံရေးလို့ရတယ်အဲဆိုရှယ်တို့ကတတိတို့ပြောလိုက်မယ်ဆိုအဲ့ဒီတတိဒီရှယ်တို့ကပါတယ်ကိန်းပြအဲ့ဒီကိန်းပြကိုရှယ်တို့ကအပိုင်းကိန်းပြောင်းမယ်ဆိုရင်ပိုင်းခြေမှာတစ်တပုံပုံရင်းချုပ်တပိုင်းသုံးပိုင်းပေါ့ဒီလိုမျိုးပုံစံလေးပြောင်းလဲပြီးတော့ရေးလို့ရမယ်ကဲရှယ်တို့25ပိုင်း25ပိုင်းရဲ့အရှင်းဆုံးပုံစံကိုရှာမယ်တဲ့အဲ့ဒီမှာချက်တို့က25ရဲ့25နဲ့25ရဲ့အကြီးဆုံးဘုံစာခွဲကိန်းကိုစဉ်းစားမယ်ဒီမှာချက်တို့က25ကိုဘာနဲ့စားလို့ပြတ်မလဲ25ကိုဘာနဲ့စားလို့ပြတ်မလဲပေါ့ဒီနေရာမှာ25နဲ့25ကိုချက်တို့ဒီဘုံကိန်းတစ်ခုနဲ့ပဲစက်ခုတည်းနဲ့ပဲစားလို့ပြတ်ရမယ်ဥမာအဖေပြောမယ်ဆိုချက်တို့က25ဒီမှာက25ဟုတ်လားဒီမှာချက်တို့3နဲ့စားလို့ပြတ်မယ်ဒီမှာ3လို့စားလို့မပြတ်ဘူးဒီလိုမျိုးဖြစ်လို့မရအောင်ချက်တို့က35ဒီ35ငါးငါးချုပ်အဆို9နဲ့စားကြည့်မယ်9 3 25အောက်ကလည်း25ကိုလည်း9နဲ့စားလို့ပြတ်တယ်9 9 25 9ပုံ3ပုံဟုတ်လားဒီနေ့အဖြစ်ချေတို့ကကြတော့အရှင်းဆုံးပုံစံအပိုင်းကိန်းလေးကိုရရှိမယ်ကဲပုံစံတွေလေးကိုဆက်ကြည့်မယ်24ပိုင်း18ပိုင်းရဲ့အရှင်းဆုံးပုံစံကိုရှာပါတဲ့အဲ့ဒီမှာကဲချုပ်24နဲ့18ကိုချေတို့ကအကြီးဆုံးဘုံစာခွဲကိန်းရှာလိုက်မယ်ဆိုရင်18ကိုချေတို့ကဘာနဲ့စားလို့ပြတ်မှာလဲဆိုရင်6နဲ့စားလို့ပြတ်တယ်ဟုတ်လား6နဲ့လည်းစားလို့ပြတ်တယ်။ပြန်ကြုံ24ကို6နဲ့စားလို့ပြတ်တယ်။18ကို2နဲ့လည်းစားလို့ပြတ်တယ်။ဒါကြောင့်အကြီးဆုံးဘုံစာခွဲကိန်းကိုအရင်စဉ်းစားကြည့်မယ်။18ကိုကြည့်ရတော့စာခွဲကိန်းခွဲမယ်ဆိုရင် 63/18 ပြန်ကြုံပါရှိမှာလေ။စာခွဲကိန်းခွဲမှာဆိုတော့18/18 29/18 ကဲ24ကိုစဉ်းစားမယ်ဆိုရင် 24/24 ပြန်ကြိုင်ချေတော့7/24 8/24 6/24ဒီထဲကမှချက်တို့ဒီအကြီးဆုံးဘုံစာခွဲကိန်းကိုရွေးထုတ်မယ်ဆိုချက်တို့ဘာရှိမှလဲဆိုပထမဆုံးဘုံစာခွဲကိန်းကိုရွေးထုတ်မယ်ဆိုရင်6ပါမယ်ပြီးကြရင်ချက်တို့3 2
ดาดีป่าเมอันนี้ตรงลงในการมาเชลูกันอจีจงปงสาวกเก่งกูยืดทงเมซูอจีจงปงสาวกเก่งกันจะชาวเพียเมแล้วเชื่อว่าชาวนี้เนี่ยสามเมแต่เชื่อว่าปงสาวกเก่งปงนั้นเส้นสายได้มาเข้าเพียเนี่ยเชลูกันเกะนั่นแสดงว่าปงสาวกเก่งปงนั้นเส้นสายได้มาเข้าเพียเนี่ยเชลูกันเกะนั่นแสดงว่าปงสาวกเก่งปงนั้นเส้นสายได้มาเข้าเพียเนี่ยเชลูกันเกะนั่นแสดงว่าปงสาวกเก่งปงนั้นเส้นสายได้มาเข้าเพียเนี่ยเชลูกันเกะนั่นแสดงว่าปงสาวกเก่งปงนั้นเส้น
ဆက်ရှိကိုချုပ်ပါနေစားလို့ပြတယ်နှစ်နဲ့စားလို့တဲ့ဒီမှာလဲနှစ်နဲ့ပြတယ်နှစ်ကိုလီဆက်ရှိနှစ်ဆက်နှစ်နှစ်ဆက်နှစ်ဆက်နှစ်နဲ့ကိုနဲ့ဒီပါနေစားလို့ပြတည်တယ်တုံးနဲ့စားလို့ပြတည်တယ်တုံးတုံးလီကိုတုံးလီဒီဆက်နှစ်ချက်လို့ဒီဘယ်နဲ့စိမဲစားစားရလာမယ်အဖြစ်လေးကကြတော့အတူတူပဲဖြစ်မယ်။ ဒါကြောင့်အပြေကိန်းတွေကလည်းအပိုင်းကိန်းတွေဖြစ်ပါသလားခြေဆုံးနာပြောရဲကအပြေကိန်း၃ညကျေရီအပြေကိန်းလေးတွေဥမာ၃ညတင်းနှစ်တော့ဒါလေးတွေရဲ့ခြေတို့ကအောက်မှာအပိုင်းကိန်းလေးနဲ့ဘာမျိုးရရဲဆိုပိုင်းခြေ၁ရှိရဲလို့မျိုးအဲ့ဆိုခြေတို့ဒီအပြေကိန်းလေးတွေကဘာဖြစ်မှာလဲဆိုရင်အပိုင်းကိန်းလေးတွေဖြစ်ကြမယ်။ ကဲရေဘူးရအပြေပြောမယ်ဆိုရင်လည်းအေကန်းအပြေကိန်းတစ်ခုဖြစ်မယ်ဆိုရင် A ကိုခြေတို့ကဘယ်လိုမျိုးပြောရလဲ A by 1 ဟုတ်လားပိုင်းခြေ၁ရှိတယ် A by 1 ဒီ A အဲ့ဒီမှာခြေတို့ဒီအပေါ်ပိုင်းခြေပိုင်းခြေပိုင်းဝင်မှာတူတဲ့ကိန်းလေးရှိမယ်ဆိုခြေတို့ကဘာလဲ၁ နှစ်နဲ့နှစ်နဲ့ချုပ်ခြေတို့ရတယ်၁၃ပိုင်း၃ပိုင်းဒီ၁အဲ့ဆိုခြေတို့ကဒီမှာ A ကိုလိုချင်တာဆိုရင် 2 by 2 အမြောင် A 2 နဲ့ 2 နဲ့ခြေ A ရမယ် 3 နဲ့ 3 နဲ့ခြေ A ရမယ် 4 နဲ့ 4 နဲ့ခြေ A ရမယ်ဒါကြောင့်ခြေတို့ပြောရမယ်ဆိုရင်အပြေကိန်းတွေကကြတော့အပိုင်းကိန်းတွေဖြစ်ကြတယ်။ ၃တရမှာ၁တရမှာနှစ်ကိုကြည့်မယ်အပိုင်းကိန်းနှစ်ခုပေါင်းခြင်းနဲ့နှုတ်ခြင်းခြေတို့အပိုင်းကိန်းနှစ်ခုကိုပေါင်းမယ်နှုတ်မယ်ဆိုခြေတို့ဒီအစင်းနှစ်စင်းနဲ့သွားရမယ်ပထမအောင်ဆုံးအစင်းဒီပိုင်းခြေနှစ်ခုရဲ့အငယ်ဆုံးဘုံစာတိုးကိန်းကိုရှာပြီးတော့ပြီးရင်အပိုင်းကိန်းနှစ်ခုကိုဘုံပိုင်းခြေရှိတဲ့အပိုင်းကိန်းဖြစ်ပြောင်းရမယ်ဆိုလိုချင်တာဒီခြေတို့အပိုင်းကိန်းတွေကိုပေါင်း
ပေါ်ချလို့ဒီပိုင်းဝေးပိုင်းဝေးချင်းပေါင်းရမယ်ပိုင်းကြီးဒီချလို့ဒီပိုင်းဝေးပိုင်းဝေးချင်းပေါင်းရမယ်လေ အပေါ်အချလို့ဒီပိုင်းဝေးပိုင်းဝေးချင်းပေါင်းရမယ်ပိုင်းကြီးဒီချလို့ဒီပုံပိုင်းကြီးဖြစ်မယ်ကဲပုံစံတွဲတက်ကိုကြည့်မယ်3/8နဲ့1/6ကိုရှင်းမယ်တဲ့အဲ့ဒီမှာကျတော့3/8နဲ့1/6ချက်တော့ကဒီမှာပုံစာတိုးကိန်းစဉ်းစားမယ်အဲ့ဒါကျတော့တကယ်လို့ပေါ့နော်ချက်တော့ကလုံးဝမှာပုံစာတိုးကိန်းစဉ်းစားလို့မရဘူးဆိုဘာလုပ်မှာလဲဆိုဒီအောက်ကပိုင်းကြီးအရှင်းရှင်းကိုကျတော့အပြန်အလှန်မြောက်ကြည့်တ
ရှင်းတဲ့ဒီဆက်ရှောင်း၈၃နေ၂၄အောက်မှာ၆ဆိုတော့၆တဲ့ဒီရှောင်း၆နေ၂၄ချောက်၃နေ၂၄ဒါဆိုရှေလူကဘုံစာတိုးကိ၂၄ပြပါမယ်ဘုံပိုင်းကြီး၂၄ဖျောင်းလုံးမယ်အဲ့ဒါ၈ကိုရှေလူကဘာနဲ့မြောင်းပါလဲ၃နဲ့၈၃နေ၂၄ပိုင်းကြီးကိုရှေလူဒီညမှာတခုရှိပါတယ်ပိုင်းကြီးကိုရှေလူကပြောင်းပြီဆိုပါနဲ့ပိုင်းဝေကိုလည်းလိုက်ပြီးတော့ပြောင်းပေးရမယ် အဲ့ဒါ၃၃ကိုပေါင်းလိုက်ရချောဘယ်လောက်ရမှာလဲ၂၄ပိုင်းဆိုတော့၃ပိုင်းဆိုတဲ့အဖြေလေးရမယ်၂၄ပိုင်း၃ပိုင်းဒီဘာနဲ့မှစလို့မပြတ်တဲ့အတွက်ကြောင့်ရှေလို့အချင်းဆုံးပုံစံဒီဒီကိန်းလေးပဲဖြစ်မယ်အဲ့ဒီမှာရှေလို့က၂၄ပိုင်း၃ပိုင်းဟုတ်လားရိုးရိုးလေးဒါလေးကိုရှေလို့ကဒီလိုမျိုးအပိုင်းကိန်းကိုဘာလို့ခေါ်မှာလဲဆိုရင်အပိုင်းကိန်း၂လို့ခေါ်လို့ရှေလို့ခေါ်မယ်ပုံစံ
ดิลูมิโอเก่งนี่กูเชลูกาปาลูคอมาเลยสุยเก่งยอลูคอมเองน่าไปตรงไปดิลูมิโอเชลชีมาปามามาปาเลยเก่งนี่กูปาลูคอมาเลยสุยเก่งจูลูคอมเองดิลูมิโอเชลชีมาปาเลยเก่งนี่กูเก่งยอลูคอมเองเชลูเมโกมาเก่งยอปีไทยเชลูกาปาเปียงปียามาเลยสุยเก่งจูลีเปียงปียามเองปาลูมิโอเปียงมาเลยต้องชาวไปงานไปเขาเชื่อที่ป้ายสีกาเกนีเนี่ยสีกาเกนีเนี่ยเหนียวไหมตัวนั้นกูเหนียวปียาเลยคะแนนนี่เนี่ยอโปกางาดีเนี่ยเอาปังไหมชาวตรงนี้เสียชีสกูนั่นเสียนั่นเสียตรงชาวไปนั่นเสียตรงไม่เชื่อที่มาเก่งดูอย่างไรบีเด็กกูไปเดาไปไม่รู้พ่อมาเลยเด็กกูไปเดาไป
กูจะดีกูอ่ะพ่อจะเนี่ยปังโนเตสิกูไปเสพไปเก็บไปจีกูเส้นสามเองปองไปจีพี่น้องเส้นสามเองชาวตรงนี้เสียชีกูนั่นดีเสียชีพาดีเนี่ยมียังมาเลยการีกูตรงเนี่ยมียังเองอ่ะพ่อกูเลยตรงเนี่ยมียังกูก็เนี่ยมียังเองอ่ะพ่อกูเลยเนี่ยมียังนั่นเสียตรงนี้เสียชีกูชาวตรงนี้เสียชีแต่เส้นนั่นดีนั่นเสียนี่กูดีเสียชีชาวสักกูเลยก็นั่นเสียกูนู้นเราชอบเปล่าอย่ามาเลย สักสิบปันดีสักกูปันสักสิบปันดีสักกูปันเชื่อรู้กันเกี่ยวดีเนี่ยปีไทยเจ้าเกี่ยวดีเปลี่ยนเปลี่ยนไหมเขาเป็นเจ้าเกี่ยวกูเป็นเชื่อมาเปลี่ยนเปลี่ยนมาเลยปันวีดีกันปันวีกันเกี่ยวดีปันจีกันเกี่ยวดีแต่ยานี่ไม่รู้เชื่อรู้กันเกี่ยวเปลี่ยนรู้ยังไหมเปลี่ยนเปลี่ยนไหมปันจีกันเกี่ยวดีฮัลโหลเจ้าปันวีกันเกี่ยวดีอ่ะเพราะว่าเกี่ยวดีอ่ะปันจีแต่ปูยานี่ไม่รู้เชื่อรู้กันเกี่ยวเปลี่ยนรู้ยังไหมเกี่ยวเป
为咩？你晓得？你是二十少，少一点嘛？你第二年当十少，古来个少六多东，你这个东六多点，百分之十七，百分之十七，表内我们是五三个。假如第三类的一个是马塔，啊，最后一个阿波马百位马点，你十七百分十多万数嘞，更要的一个假如也没，更要百姓马表马的数呢，百位个。安置加今天明天看嘛，今天的表面面，大家这些个泥人的，然后这泥人的古物级别，阿里马小弟，这个今年的古地点些没？东朝班阿班那个呢，第古班的班弄没？小弟马注意，东或者西马第二班没？爸妈们被他们来的，东那个呢，第古弄没？下第些今年古些没？然后今年地点些没？阿里泥阿皮的这些如果把那个压奶奶注意，那说明小路今年阿皮那个压奶奶，地马小路呢阿帮，十些班东班，阿里马就班级多弄没？第那个。到时候看你阿妈办事小弟，今天的阿妈办，今天的个阿办跟表姐办事嘛，得是嘞，得阿娘十些，你阿娘十些，阿就小弟你阿妈做十些阿办，十东办十些，办来多二十，二十个。假如十东呢，小弟妈做十些办咯，十些哪里来嘛？东山的马上。东在唱的十东的帮，二十股，二十股左右的马嘴，然后边上更有边路来买嘴。你十七百十东买出来，屁股下面么后边的小路干，那等你阿爸来送你。他妈你利息的，阿帮那看哪里有边？你十七百的送十东买出来，小路等下先杀路下面。给你这眼东在他妈的这个姐妹，那么的阿爸阿帮跟的故事，先从凤山娘姑一把的，先从凤山下边下面，三十八十七十七百。那个，假如第八位班级，那个龙哥，旁边三路边门先生们，你等你三年，另外那些，你像那，你可能你那三十，你那三路边门，东门假如第那个龙哥，你那三路边哦，东门可能搬出来屁股压没，那么看为嘛是东门十的班里，旁边嘛三路么边哦，是东门十的搬出来屁股外边压没，第二那三啊，其实啊就俺那三路边门那个龙啊。俺十块里，俺那十块里，那十块半十块那半，十三路米下来对账，俺心中捧着你个那十块半十块那半。那买家子嘛，那十小半十东半，那十小半十六半小的嘛，十东的十路边的，十东的里十东，十东的里那十小，那半就那半他半出来，一片里个也没。那么你估计没？假如金融里的比他嘞，好啦，这阿湾的半球，崩山砖顶的也没，崩山砖顶的也没，现在的阿妈子。风山砖地里呢，表表皮大的，地地里呢，小里呢，土包没空。阿班的班呢，那班的班不表没，一边人苗庄阿那里得些，崩班子也得些。阿班的班古就话班位哦，班子哦，你那苗没？那班的班古班位班子就阿那苗没？搬来到前头地，三班困难班，先从那表的年代没空阿妈得些的，前头地先从那表的空班的班就得些呢不？困难些阿班空班得些，困难些空班得些。比如说三级来为更有表面，后边呢，比如说别人呢，身上有一点嘛，看阿邦这些，来看阿邦那个票比哦，看三万块那帮出来，阿天那个嘞，他也一路压没。那么看为嘛，你看那帮的帮呢，就你东帮的帮呢帮没？阿就想说那对没？你里呢里里呢有特别帮没？看那帮的帮呢，东帮的帮呢有帮没？阿天家就就嘛少过，老家就阿边人要没注意，那是的，那是的帮。东买就地，看你个东南样没，阿个东南样，摆这个东南样，哎，摆位个嘞东南样没，地马家就东买的摆样，看南样话不，摆这个看南样，哎，摆位嘞看南样，现在的阿卡嘛，少阿帮三百那，那十的帮三百 ，plus 再看哪里个配兵现在来没，少那十的帮的三百，所以阿皮里个样没。
နမခန့်ငယ်မှာ3 3ပိုင်း1ပိုင်းရဲ့၄၄ပိုင်း20တပိုင်းရဲ့ပေါင်းမယ်အဲ့ဒီမှာခြေတော့ဒီနေရာမှာဟုတ်လားဒီနေရာမှာကျွန်တော်ဆောချုံမှာ5လေးကျန်ခဲ့တယ်5လေး5လေး5၄ပိုင်းချုံ5၄ပိုင်း20တပိုင်းဖြစ်မယ်အဲ့ဒါ3နဲ့5လေးနဲ့ကိုထုတ်ပြီးတော့ပေါင်းမယ်3နဲ့1နဲ့ချုံအပြန်အလှန်မှာတော့3လေးဒီဆက်နေနောက်ဆုံးရှင်းလိုက်တဲ့အခါမှာရှင်း12ပိုင်း9ပိုင်းဆိုတဲ့အဖြေလေးကိုရမယ်နမကကြီးမှာကျေလို့ဒီမှာအစောနောက်တိုင်းပဲထုတ်ပြီးတော့ပါဆက်လျှောက်တဲ့က6တော့တော့တက်ဆက်3ပိုင်း2ပိုင်းလေးရဲ့10ပိုင်း5ပိုင်းလေးကျော3ပိုင်း2ပိုင်းအနုံ10ပိုင်း5ပိုင်းအပြန်အလှန်မြောက်တော့24နှုတ်လိုက်တော့24ပိုင်းတက်ပိုင်းအဲ့ဒါကိုကျေလို့ကဆက်ရှင်းမယ်ဆိုရင်20အပေါင်းလက္ခဏာလေးကိုဖယ်ပြီးတော့ရှင်းလိုက်မယ်ဆိုရင်တက်ဆက်24ပိုင်းတစ်ပိုင်းဆိုတဲ့အဖြေလေးကိုရမယ်ကဲဒီနေ့ဒီချေကတအားတို့သမီးတို့ကိုအပိုင်းကိန်းနေတဒမကိန်းများအခန်းသုံးအပိုင်းကိန်းနေတဒမကိန်းများရဲ့ခေါင်းစဉ်အောက်မှာကျတို့အပိုင်းကိန်းတွေကိုပေါင်းတဲ့အခါမှာဘယ်လိုမျိုးတွေချို့အပိုင်းကိန်းတွေကိုဘယ်လိုမျိုးပေါင်းရမှာလဲအရှင်းဆုံးပုံစံတွေဘယ်လိုမျိုးလုပ်ရမှာလဲဟုတ်လားအဓိကကျတို့အပိုင်းကိန်းတွေကိုပေါင်းမယ်နှုတ်မယ်ဆိုရင်ပိုင်းခြေတွေတူနေမှာရမယ်ပိုင်းခြေတွေတူပြီးတော့ကျပိုင်းဝေချင်းပေါင်းမယ်ပိုင်းခြေကိုထိစရာမလိုဘူးပေါ့နော်အဲဒါဆိုရှေ့ကဒီနည်းလမ်းလေးနဲ့ပတ်သက်ပြီးတော့ကလေးတို့ကိုဒီနေ့သင်ကြားကြားသားပေးခဲ့တာဖြစ်တယ်နေ့တစ်ချက်သင်ခန်းစာလေးကိုဒီနေရာမှာပဲရနာပါမယ်အချိန်ပေးပြီးတော့ကြည့်ကြည့်ပေးကြတဲ့တအားတို့သမီးတို့အားလုံးကိုဒီချိန်ကအထူးပင်ကျေးဇူးတင်ရှိပါတယ်။နောက်လာမယ့် lesson ဒီမှာ share လို့ပြန်ပြီးတွေ့ကြမယ်နော်။